那么罗的买嘛，哎，确实是钱，比如要么个咱出来，你还木记得嘛？嗯。另外呢，地瓜面呢，加上呢，罗的咱那批多一点。啊。地瓜面嘛，比如的提不拿一点，你喏，比如地瓜面呢，胡加椒鸡呢，加嘛，比如的罗提拿的，比如的要那么罗米加醋的，加的你一点，侬那做一点喏。嗯。那么罗炒开呢，煮的，那么罗晚宴呢，煮的个，加椒鸡有谁供侬没？加椒鸡有谁变的？啊。这边你看到加州人老蹦开蹦，马拉维亚皮亚的加州人老蹦开蹦的，我随便你，不然一个随便你，随便在天嘛，就多来推送啊罢了。那恭喜一个乌扎比、新扎比收获给阿拉的西巴的，那个 M D U D N A 里，当年都不枉跑的呢，那个家里阿比阿苗比你的，比你比别个老光女的七十比，对不对？看谁的？人家买六家，慢慢比如六六，什么钱么大撇哦，哎呀，要了哦，我来撇起一大堆，多少你吧嘞？今朝里呢，来两个不地方搞个，人家爷爷没撇钱呗，啊，咱不打开门来撇钱，你木得个，紧接着六婆子的姑娘呢，老王来看路没压大脚，朋友都撇这么比，下边的苗班提到过咱们后辈，人家张黄龙今年一家木变了也许的体，再来九班上到嘛。ဖြစ်ပါတယ်။ကျောင်းလိုင်းကဒါအခုရက်ထဲမှာကျွန်တော်အတွင်းထဲကသတင်းခိုင်ခိုင်မာမာရတာရှိတယ်ပေါ့နော်။အဲ့ဒါပါလဲဆိုတော့ဒါစစ်တပ်ကနေအနားယူသွားပြီဖြစ်တဲ့အရာရှိကြီးပိုင်းတွေကိုစီးအုံသက်ခွင့်ပေါ့နော်။အဓိကတော့ဒီအခုလက်ရှိဖြစ်ပွားနေတဲ့ဒါတိုက်ပွဲတွေရဲ့အကြောင်းအဲဒီအကြောင်းတွေကိုဘာမှမရေးပါနဲ့ line ပေါ်မှာမတင်ပါနဲ့ post တွေမ share ပါနဲ့မတင်ပါနဲ့ဆိုတဲ့ပုံစံမျိုးနဲ့ပြည်ပြင်တားဆီးလိုက်တယ်ဆိုပြီးတော့ဒါညွှန်ကြားချက်ထုတ်လိုက်တယ်ဆိုတာကိုသိရတယ်ပေါ့နော်။အဲဒီလိုမျိုးထုတ်လိုက်တာကဘာလို့လဲဆိုပြီးတော့ဒါကျွန်တော်စဉ်းစားကြည့်ရခါမှအဖြေကရှင်းရှင်းလင်းလင်းဖြစ်ပါတယ်အဲ့ဒါပါလဲဆိုတော့အခုဆိုရင်ဒါချမ်းမြောက်တိုက်ပွဲတွေမှာပဲဖြစ်ဖြစ်နေရာအနှက်ကတိုက်ပွဲတွေမှာပဲဖြစ်ဖြစ်စစ်တပ်ကအရှုံးကြီးရှုံးနေတယ်ပေါ့နော်အဲ့လိုရှုံးနေတဲ့အပေါ်မှာဒါအရင်တုန်းကဒါဝင်ထက်ဆောင်ခဲ့ကြတဲ့စစ်တပ်ကအငင်းသားအရာရှိကြီးတွေရှိတယ်အဲ့အဲ့ထဲကနေမှသူတို့တွေဒါအလင်းတင့်တင့်လို့ပေါ့နော်သူတို့ဘာသာသူတို့စိတ်ပါတဲ့အခါမှာသူတို့တွေသူတို့ရဲ့အကောင့်တွေကနေ page တွေကနေပြီးတော့စီးရေးသုံးသက်တာမျိုးတွေရေးသားတာမျိုးတွေရှိတယ်ပေါ့နော်အဲ့လိုရေးသားတဲ့ခါမှာသူကဘာဖြစ်လာလဲအခုနောက်ပိုင်းဘာဖြစ်လာလဲဆိုတော့သူကမခံမရက်နိုင်ပုံစံမျိုးတွေနဲ့ရေးသားကြတာတွေပုံများလာတယ်ဗောနော်အဲဟိုတလောကဆိုရင်ဒါဘူးလက်လှဆွေဗောနော်လှဆွေဆိုရင်အဲရွရုံမှာမှာအကြံမျိုးတွေတောင်မှလိုင်းပေါ်မှာတက်ပြီးတော့ပေးတာမျိုးတွေရှိတယ်ဗျာလာရှိုးကိုရှော့တိုက်တုံးတစ်လုံးကြာရင်လောက်ကောင်ကိုပေါင်းတစ်ထောင်နှလုံးကျွေးလိုက်အဓိကတော့ဒါရမခဒါတိုင်းထဲကိုရှော့တိုက်တုံးတစ်လုံးကြာတယ်ဆိုရင်ဒါဒီဖန်ထားတဲ့အကျဉ်းသားဗောနော်နိုင်ငံအကျဉ်းသားဗနယောက်ကိုဘယ်လိုလုတ်လိုက်ဆိုပြီးတော့ရဲရဲဆက်ဆက်ပုံစံမျိုးတွေကစားတိုက်တွန်းတာမျိုးတွေရှိတယ်သူတို့တွေမခံမရနိုင်ဖြစ်နေတယ်ဗောနော်အဲဒါနဲ့အတူပဲဒါထွထွညီတို့အဲတာဆွေတို့ဂျဲထွတ်တို့ဗောနော်အဲရဲထွတ်တို့ဆိုလဲဒါအားလုံးသိတဲ့အတိုင်းပဲမထီကလို့ထီကလို့အရန်ရေးတာမျိုးတွေလှုပ်လာတယ်အဲပြီးရင်ဒါထွထွညီဗောနော်ထွထွညီဆိုရင်သူကဒါထွထွတော်ရဲ့ညီဖြစ်တယ်အဲသူအနားမြူခင်နေခဲ့ရတဲ့သူတာဝန်ယူခဲ့ရတဲ့တာဝန်ကဒါစစ်တပ်ကဗောနော်သတင်းမှန်ပြန်ကြားရေးရဲ့ဒုဥက္ကဋ္ဌဆိုတဲ့တာဝန်မျိုးသူယူခဲ့ရတယ်ကကပြည်ရဲ့ဒါရိုက်တာတယောက်လည်းဖြစ်တယ်ဗောနော်အဲသူဆိုရင်အဲသူကတက်ကိုတစ္ဆာခံတယ်အဲဒါမဲ့မင်းအောင်လိုင်ကိုမကြိုက်ဘူးအဲ့လိုပုံစံမျိုးတွေရေးသားနေတာတွေကိုအခုရပိုင်းမှာအဲတွေ့ရတယ်ဗောနော်တွေ့ရဒီမမရေရဆိုရင်သူကဒါကစားလောက်ကင်ပါဗောနော်ဒါကြော်ရဲအောင်ဆိုရယ်တည်ရင်မှုဗောနော်တည်ရင်မှုပတ်စင် DSA 46ကတည်ရင်မှုခလာရ129ကတည်ရင်မှုကသူကလောက်ကင်မှာပထမဆုံးလက်နှချအဲ့လက်နှချတဲ့ဖြစ်စဉ်ဖြစ်ပြီးရချိန်မှာသူရေးတဲ့ဒါ post တွေဆိုရှိတယ်ဗောနော်အဲအဓိကတော့သူကဒီရဲမေတွေဗောအဲရဲမေတွေစစ်ကိုမုံကြီးတိုက်ခဲ့တယ်ဆိုရယ်ဒီအရင်တုန်းကတကယ်ဖြစ်စဉ်အကြောင်းပေါ့နော်အဲအဲ့အကြောင်းအဲဒီဇကာရိုက်တဲ့အခါမှာဒီဇလန်းထဲမှာပါတဲ့တကယ်ဖြစ်ရတဲ့ကိုသူပြောပြတယ်ပေါ့နော်အဓိကတော့ဒါသူရောက်သွားတဲ့ချိန်မှာပေါ့နော် MND ကဒါဝိုင်းထားတဲ့ဒါခလာရ129နောက်တန်းမှုနဲ့စစ်တီတွေအဲပြီးရင်ရဲမှုဇနီးနဲ့အဲဒါရဲမေတွေပေါ့နော်အဲရဲမှုဇနီးနဲ့ရဲမေတွေကကလေးတွေကိုပါခေါ်ပြီးတော့တက်ပတ်လေခန်းစစ်နေရာယူတာမျိုးတွေဖြန့်ခွဲနေရာယူတာမျိုးတွေနဲ့ဒါ MND ကိုကြက်ကြက်ခံပြီးတော့တိုက်ခဲ့တယ်ဆိုတဲ့ပုံစံမျိုးသူပြောတယ်အဲ့ပြီးရင်ဒါကြံတဲ့ရဲမေတွေရလေပေါ့နော်လိုင်းငန်းပြန်ညဆိုပြီးတော့ဒါမနေ့တော့မှပြောရတယ်ပေါ့နော်အဲလုံးဝရုပ်ရှင်ထဲမှာမဟုတ်ဘူးပေါ့နော်ဒါတကယ်ဖြစ်ပျက်ထဲမှာသူပြောပြတဲ့ဟာပေါ့အဲအဲ့လိုပဲဒါဆက်သွေးရင်းနဲ့ပတ်သက်ပြီးတော့လေဒါ24နာရီပတ်လုံးပေါ့နော်အဲဒီကိုကန့်ကချင်ပလောင်စတဲ့ရဲမေတွေကပေါ့နော်ဆက်နားထောင်ပြီးတော့ဘာသာပြန်ပေးတာမျိုးတွေရာဆက်လုတ်တယ်ပေါ့နော်အဲပြီးရင်တက်ကိုလာဝိုင်းတဲ့အချိန်မှာတက်ပတ်လက်နေရာယူပေးတယ်ဘယ်နေရာမှာဘလို့သွားရှင်းပေးပါဘာဆိုပြီးတော့အကြံဉာဏ်ပေးတာမျိုးတွေတောင်လုတ်ခဲ့တဲ့ရဲမေတွေပေါ့နော်အဲလိုမျိုးပုံစံမျိုးတွေနဲ့သူကမချစ်တင်ငယ်ပြောတာပေါ့ဗျာအဓိကတော့သူအဲ့လိုပြောတယ်ဆိုတာကအခုလက်ရှိဖြစ်ဖြစ်နေတဲ့စစ်တပ်ကြီးရဲ့ကြာရှုံးမှုတွေကိုသူတို့မြင်ရတဲ့အခါမှာ
龙王没看啥内幕，哎，阿拉讲不咯，火焰龙王都罗中个呀嘞，以前没的也是地的，现在得地的八年都越多，阿拉没有，其他比罗多内幕嘛，电来报的，哎，罗电来看嘛，哎嘛这个，哎先把来说了，你讲了，哎都电来的起码，都个亚洲姐姐有给他批的对不对？都是实在的少，都你个的你亚的个，都也打的米的打的白的个喏。Hello, tu ya dapat dapat ni kan? Tu awak mahu ambil, tu lo bay makan ni ni, mahu ni je. Ada ni ada ke pemain, pemain ni, bodoh. So la, lain mau mah, sedar lo bay pion ni dalam ni, naik ni biru, teh naik ni biru, tan jodoh mahu bay ni. Tapi ni biru, aman dia ni, aku post dia awak tu ambil, mahu ni je. Ni kalau hotel bay, jangan hotel sini belum ramai pion ni bi. Ha, cuman hotel sini belum pion ni bi. Ha, sekolah ni mula naik mu, ha, jekah ni mau pun naik mu. Ha, sekolah ni lain jauh, belum jodoh pion dia dah. Jadi ramai naik. Ah, belum awak mampir orang ini, belum mampir awak mana, mesti lor bu surai pon dah mula. Jadi apa mana, alam awak, ayam awak tua su. Ayam lor jadi lor, apa yang lepas, mian lain ini cuma suai. Tukar sedang naik ni balai supaya awak menego pungguan ni ada cima. Tuk ya luri ka, cina sedang mah tawen terdah mian ni dah jual balai surai, ya si jiri ka. Di cawan ni ko foto biar pion ni dah ka, tu dua ati nasi de. Biro dah mesti buat naik pun pelar de, dalam video ni ko, eh biar terus baca terus baca dari ko ka. Di apa mana ko. Tak mienduin ni ada, siapa tu? Tuh lupa sesuatu yang mau mien aku. Alam juli jam lo, kuno bayi ma. Ya, ya si jiri bano. Ni dah jual barang sura. Ya si jiri ko, lawa si itu dah dari posting dari share dari. Macam lo ya bahu sobiro, ni jaja thulai dah siapa bano. Riga pujian aro, sete aku pujian ni de, sete ye. Tapi apa mana ko? Acha, dah tolong jitu riga, tuh betari ko bano. Lawa apa mana ko? Mesti sih jenah siapa tu? Tambah lo, tambah ini mah, saya kisah saya cie, jilu, emak ada yang surat ni ayam uji di mah. Jawaan lo, di bawah mana kacau ni lo, dah saya nampak tuai dia. Di bawah mana lo, jilu dia ati mana dia, di no, di bawah mana, aku kacau ji ni cama, jilu dia lo ati nara, jilu dia, tambah lo mizah zuri, tambah ni, no mizah zuri, no, lesen kong dia, no, emak ada. Tapi sesiung tuai bila, sura sesiung lo dek, uzen lo pion lo mizah dia wau dia, no. Apa lu letor? Di dulu di dia ni campur di di nangka namisanu baru lawak ini aku undai ni, undai ni. Tambah lu apa bilai babi tu? Kalau kumaroh mah bilai tu juga, no. Kalau kau mah bilai tu juga, uzeng aro jocen ni. Dah aro ni dah caro mah juga, no. Aja video ni dah cambo. Hey, kau mah bilai ni je, ya aku mana sosok si si kalau bu cemui mah bunyi demi jawab tu dek. Kau jauh zaman tu, dua lagi ni kau dah uzeng aro bau dah, tu mah aro bau tu uzeng aro bau dah lepia. Tapi kau ni lepia lu sih, no. Ku bujuk zaman tu ada lawan orang lecau, lawan ni dia balau malu orang mending dia, no balau malu orang mending. Ada orang ni apa je ni, no apa je nak apa apa je nak le solusi. Kacau ji ini ni, mih nak kena, sih kah malah lu ke, uzian apa je ni, no? Tapi lo cikai mian, tapi lo cikai mian so no, kacau ji lebih orang mian, no? Mara uzian piara gaji, lebih orang mian, no? Mara uzian piara gaji, yai jemdai, masa kau utai. Jemaah ni kan, wujud juga, kacau juga, bukan? Apa orang ni? Mereka kan asal. Kule, udah no, jemur cuma nur, jemur terkhan ya duri, jemur wanya ni duri ka. Kacau juga segunung nama, kacau juga sebian ni. Sebian ni, kalau kacau juga lubung kain bu, mara wujud apa ada kaji lubung kain bu ni, sebian ni. Kalau itu sebian ni, sebian dah cemah, jodoh le terisong apa le? No? Kalau awak aku jemur rari jinya, pisah raya, mana mungkin lewe, udah tunggu je ni. Icho orang jual le. Ah, lalu ni lalu dah lama macam ni, dia macam ni, eh macam ni dia macam tu leh bagai, lomla awak, hola, ni ni ada zat awak na baru, tapi tu jual ni kau lagi awal. Udah baru, boleh tak tema, udah baru, susu ah jual lu leh biar jual itu aji. Ah, pertama tu, nama dah si malay mabau. Sedaya malay mabau, piasa malay mabau, obra malay mabau, piasa malay mabau, nampain satu malay tu dah ini dua murah lindwal, murah lindwal, nampau malay mabau, arahnya mana mule, tu dah mabau, dah main main tu ini amik dua, begini tu, ngada le meeting jalan je ni, ngada le mabau, me nampain satu mah. When he is in a 2B, I can look at you, ah, Bali, I don't know what I'm saying. So, no, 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 no,